မေလ28ရက်နေ့ကဂျပန်ဧကရာဇ်သက်နာရိုဟီတိုဟာအမေရိကန်သမ္မတဒေါ်နယ်ထရမ့်ကိုတိုကျိုမြို့မှာရှိတဲ့ဧကရာဇ်နန်းတော်မှာတရားဝင်အခမ်းအနားနဲ့ကျူးဆိုပြီးလက်ခံတွေ့ဆုံခဲ့တယ်လို့သိရပါဗျ။ဒါကြောင့်လဲသမ္မတထရမ့်ဟာဧကရာဇ်နာရိုဟီတိုကပထမဆုံးလက်ခံတွေ့ဆုံခဲ့တဲ့ပြည်ပခေါင်းဆောင်တဦးဖြစ်လာခဲ့ပါဗျ။အကီဟီတိုဟာရာစုနှစ်နှစ်ခုအတွင်းပထမဆုံးထိနှံဆုံခဲ့တဲ့ဂျပန်ဧကရာဇ်တဦးလည်းဖြစ်ပါဗျ။ထရမ့်တို့ဇနီးမောင်နှံဟာဧကရာဇ်နဲ့မိဖုရားတို့နဲ့လက်ဆွဲနှုတ်ဆက်ခဲ့ကအဲ့နောက်မှာတော့စကားစမြည်ပြောဆိုခဲ့တယ်လို့သိရပါဗျ။အဲ့နောက်မှာတော့သူတို့ဟာနန်းတော်အပြင်ဘက်ကကော်ဇောနီပေါ်ဖျက်ရှောက်ပြီးဂျပန်တပ်ဖွဲ့ဝင်တွေကိုကြီးစုစစ်ဆေးခဲ့တယ်လို့သိရပါဗျ။စစ်တီဝိုင်းကလည်းအမေရိကန်နဲ့ဂျပန်နှစ်နိုင်ငံလုံးရဲ့နိုင်ငံတော်တချင်းကိုတီးမှုတ်ခဲ့ပါဗျ။ထရမ့်ကဂျပန်ဧကရာဇ်ရဲ့ပထမဆုံးလက်ခံတွေ့ဆုံခံရတဲ့ဂုဏ်ယူပွဲရအခြေအနေအတွက်ဝမ်းသာပျော်ရွှင်မိရဲ့လို့ထုတ်ဖော်ပြောဆိုခဲ့ပါဗျ။ဂျပန်ဧကရာဇ်နဲ့မိဖုရားတို့ဟာထရမ့်တို့ဇနီးမောင်နှံကိုမေလ28ရက်နေ့နှောင်းပိုင်းမှာနိုင်ငံတော်အဆင့်ညစာစားပွဲနဲ့တည်ခင်းအပ်ခံသွားမှာဖြစ်ပါဗျ။အဲ့နောက်မှာတော့ထရမ့်နဲ့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေတို့ဟာကုန်သွယ်ရေးနဲ့လုံခြုံရေးဆိုင်ရာကိစ္စရပ်တွေကိုလည်းဆွေးနွေးခဲ့တယ်လို့သိရပါဗျ။အဲ့ဆွေးနွေးမှုအပြီးမှာတော့ခေါင်းဆောင်နှစ်ဦးဟာပူရဲသတင်းစာရှင်းလင်းပွဲတရက်ပြုလုပ်ခဲ့ပါဗျ။အဆိုပါသတင်းစာရှင်းလင်းပွဲမှာထရမ့်ကအမေရိကန်နဲ့ကုန်သွယ်ရေးမညီမျှမှုကိုလျှော့ချဖို့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေကိုတိုက်တွန်းခဲ့ပြီးမြောက်ကိုရီးယားရဲ့အခြေအနေတွေနဲ့ပတ်သက်ပြီးကျဉ်းနှံ့မိတယ်လို့လည်းပြောကြားခဲ့ပါဗျ။ထရမ့်ကဂျပန်ဈေးကွက်မှာအမေရိကန်ပို့ကုန်တွေတာသူညီမျှအခြေအနေရရှိရဲ့အတွက်ကုန်သွယ်ရေးအတားအဆီးတွေကိုဖယ်ရှားပစ်ဖို့ရည်ရွယ်ထားတယ်လို့လည်းပြောပါရယ်။ဒါအပြင်ကုန်သွယ်ရေးကိစ္စရပ်နဲ့ပတ်သက်ပြီးနောက်ထပ်တရားဝင်ကြေညာမှုတွေကိုအမြန်ဆုံးပြုလုပ်သွားမှာဖြစ်ကြောင်းနဲ့ခေါင်းဆောင်နှုတ်ဟာအာဂါသစူးဇန်လေးလာကြီးနဲ့ပတ်သက်ပြီးပူးပေါင်းဆောင်ရွက်မှုတွေကိုတိုးမြှင့်သွားဖို့လည်းသဘောတူညီမှုရရှိခဲ့တယ်လို့ဆက်လက်ပြောပါရယ်။ဝန်ကြီးချုပ်အာဘေကလည်းခေါင်းဆောင်နှုတ်ဟာအပြန်အလှန်ကုန်သွယ်ရေးဆွေးနွေးမှုတွေကိုအရှိန်မြှင့်လုံဆောင်သွားဖို့သဘောတူညီခဲ့ကြောင်းပြောကြားခဲ့တယ်လို့သိရပါရယ်။